အားလုံးပဲဒီနေ့ကျွန်တော်မျိုးကြီးရဲ့ရင်ခုန်စရာရှုခင်ဂီတာ intro လေးကို tutorial လုပ်ပေးမှာဖြစ်ပါတယ်ဒီရဲ့ဂီတာ intro လေးကိုလေ့လာရတော့လွယ်ကူအောင်ကျွန်တော်ရဲ့ YouTube channel ရဲ့ comment လေးမှာလည်းကျွန်တော် temperature လေးကို GPS file ရော PDF file လေးရော photo လေးရောတင်ပေးရမှာဖြစ်ပါတယ်၃မျိုးလုံးပေါ့နော်အားလုံးလေ့လာရလွယ်အောင်လို့နော်ဆိုတော့ကျွန်တော်ဒီရဲ့ intro လေးကိုစာရီတော့မှလေ့လာကြည့်မယ်ပေါ့နော်ပထမဆုံးကျွန်တော်တို့ဂီတာရဲ့နံပါတ်2ကွက်မှာကာပိုလေးညှက်လိုက်မယ်ကာပိုလေးညှက်ထားမယ်ပေါ့နော်ဒီမှာကာပိုလေးညှက်ထားမယ်နံပါတ်2ကွက်လေးမှာပြီးတော့ကျွန်တော်တို့ဒီရဲ့တစ်ချက်မှပါတဲ့ chord တွေကိုစာရီတော့မှအရင်ဆုံးတီးကြည့်မယ်ပထမဆုံးတစ် chord က C sharp ပေါ့နော် C sharp အမဲဟိုကာပိုညှက်ထားတဲ့ခါကျတော့က B လို့မြင်လိုက်လေရတော့ရတယ်ပေါ့နော်ဒါပေမဲ့ C sharp လို့မှလည်းဒါပိုအဆင်ပြေတယ် C sharp ရှိမယ်ဟုတ်ပြီနော် C sharpနောက်တစ်ခုက B ပေါ့နော် B chord လေးလာမယ်ပြီးရင် F sharp လာမယ် F sharp ပြီးရင် E လာမယ်နော်စသဖြင့်ဒီ chord လေးရှိတယ်ပေါ့နော် chord 4 chord ပေါ့နော်အဲ့ဒီ4 chord ကိုကျွန်တော်တို့ကအလုံးလေးနဲ့တွဲပြီးမှတီးကြမှာ riff ပုံစံနဲ့ဖြစ်အောင်တီးကြမှာဆိုတော့ပထမဆုံး B5 ကိုတီးတဲ့အချိန်မှာကျွန်တော်တို့ကဒီ B5 ကိုဒီလိုတမ်းမတီးပဲနဲ့ပေါ့နော်ဒီလိုတမ်းမတီးပဲနဲ့ကျွန်တော်တို့ open string အလွတ်လေးကနေစာရင်းမှာတီးမယ် open string အလွတ်လေးကနေပြီးတော့မှကျွန်တော်တို့ B5 ကိုနံပါတ်5ကျိုးအလွတ်ကျိုးကနေတော့မှနံပါတ်2ကွက်ကိုစာရေးဖိမှာပေါ့နော်အဲ့ဒါကျွန်တော်တို့2 chord တွေတစ်ခုစာရပြီအဲ့တော့မနောက်ကညာဘက်လက်က redden လေးစပါမယ်ဒီလိုမျိုးလေးပေါ့နော်ဟုတ်ပြီဒါပြီးမှကျွန်တော်နောက်က riff လုံးလေးကလိုလာလဲဆိုရင်2ကွက်ပြီးရင်အလွတ်ကျိုး6ကျိုးအလွတ်ကျိုးပြီးရင်6ကျိုးနံပါတ်2ကွက်ပြီးရင်4ကျိုးအလွတ်ပြီးရင်5ကျိုးနံပါတ်2ကွက်ဆိုတော့ပေါင်းတီးမယ်ဆိုရင်ဟုတ်ပြီနော်ဟုတ်ပြီနော်ဒီလိုမျိုးလေးပေါ့နော်ကဲအနည်းပြန်တီးပြမယ်နော်တစ်ချက်လေးကြည့်ကြည့်မယ်ဟုတ်ပြီအဲ့ဒါမှကျွန်တော်တို့ကပထမဆုံးတစ်ခေါက်မှာတော့ဒီပုံစံမျိုးပေါ့နော်နောက်တစ်ခေါက်ကြက်လို့ရှိရင်တော့နည်းနည်းလေးတော့ပုံစံပြောင်းလာမယ်ဘယ်လိုပြောင်းလာမလဲဆိုရင်ဒီရှိတူမယ်နောက်ကကျန်တဲ့ဟာကကျတော့၄ကျိုးလောက်ကဆက်မယ်ပြီးရင်၅ကျိုးရဲ့နံပါတ်၄ကွက်၅ကျိုးရဲ့နံပါတ်2ကွက်ပြီးရင်၅ကျိုးရဲ့နံပါတ်2ကွက်ပြီးရင်၅ကျိုးရဲ့အလွတ်ကျိုးပေါ့နော်ဒီပုံစံမျိုးပေါ့၄ကျိုးအလွတ်၅ကျိုးရဲ့နံပါတ်4ကွက်၅ကျိုးရဲ့နံပါတ်2ကွက်၅ကျိုးအလွတ်ကျိုးအဲ့တော့ဟုတ်ပြီနော်အစားဆုံးမြတ်တီးကြည့်မယ်ဆိုရင်ပြီးတော့ A ကောကိုသွားမယ်ကျွန်တော်တို့ B ကောပြီးပါပြီ A ကောသွားမယ် A ကောကိုသွားတဲ့အချိန်ကျလို့ရှိရင် A ရဲ့လို့ပဲကျွန်တော်တို့ကတစ်ခါတည်းဒီလိုမျိုး A တန်းခိုင်ရတာမဟုတ်ဘဲနဲ့ကျွန်တော်တို့နံပါတ်1ကျိုးကိုအလွတ်ထားပြီးတော့မှနံပါတ်1ကျိုးရဲ့အလွတ်ကျိုးကနေပြီးတော့မှနံပါတ်1ကျိုးရဲ့2ကွက်ကိုပေါက်လိုက်မယ်ဒီလိုမျိုးပါနော်ဟုတ်ပြီကြည့်မယ်အဲ့တော့မှကျွန်တော်တို့ကညာဘက်လက်က pattern လေးပါမယ်ပေါ့နော်ဟုတ်ပြီနော်အဲ့ဒါပြောလို့ရှိရင်သူကဒီမှာလေးအလုံးလေးကမြန်မှာပေါ့နော်အဲ့ပေါက်တဲ့ဟာလေးကနံပါတ်1ကျိုးကိုပဲဒီနံပါတ်3ကွက်လေးဆက်ပေါက်လိုက်တာပေါ့နော်ပြီးရင်ဆက်ပေါက်မယ်အဲ့နံပါတ်2ကိုအလွတ်ကျိုးကနေဆက်ပေါက်မယ်ဒီတန်းပေါ့နော်ညာဘက်လက်ကဒီကြည့်မယ်အဲ့တော့အစပြတီးမယ်ဆိုရင်sorry ဟုတ်ပြီနော်ဒီကြည့်မယ်အနည်းပြန်တီးကြည့်မယ်ဒါပြီးသွားတဲ့ခါကျလို့ရှိရင်ကျွန်တော်တို့က F sharp ကိုတောင်းမယ် F sharp ပေါ့နော်ဒီမှာ F sharp ပေါ့နော်အဲ့တော့ကာဗွန်ညထားဟန်တက်မယ်ဆိုလို့ရှိရင်ကျွန်တော် F sharp မဟုတ်ဘဲနဲ့ E လို့လည်းပြောလို့ရတယ်ပေါ့နော် E ကိုသွားမယ်သွားတဲ့ခါကျလို့ရှိရင်
ဘယ်လိုသွားမလဲဆိုတော့ slide လေးဆွဲလိုက်ကျွန်တော်ဒီရဲ့ခုနှစ်ပတ်5ကွက်5ကျွတ်နေနော်ဒီပုံစံမျိုးဒီ slide နဲ့သွားလိုက်မယ်အဲ့လိုသွားပြီးတဲ့ခါကျတော့ရှင်တော့ copy လိုက်မှာအမပြီးရင်နံပါတ်1ကျွတ်နဲ့ဆက်မယ်နံပါတ်1ကျွတ်ကနေ2 4 3 2 4 3ကိုကျွန်တော်ကဒီ code ကင်ထားတဲ့အတိုင်းကိုပဲနေ့လေးသုံးပြီးသွားတဲ့ခါကျရင်နေ့သုံးပြီးသွားတဲ့ခါကျရင်နောက်ထပ်4သုံးပြန်လာမှာပေါ့နော်နေ့လေးသုံးပေါ့နော်အဲ့အစနေနေမြင်နေကြည့်မယ်ပြီးရင် A ပြန်လာမယ်ပြီးရင် slide သွားမယ်ဟုတ်ပြီနော်အဲ့တော့နည်းနည်းမြန်ကြည့်မယ်ပြီးတော့ဒီမှာကြည့်ရင်အဲ့ပြောလို့ရှိရင်ကျွန်တော်တို့ကဒီရဲ့ code အစင်လိုက်ကိုပဲတွိုင်းရင်ရပြီဒီတိုင်းပေါ့နော်အဲ့တိုင်းလေးသွားမယ်ဆိုတော့အစနဲ့ပြန်ကြည့်မယ်normal speed နဲ့တီးပြတာပေါ့နော် okay ကျွန်တော် normal speed နဲ့မတီးဘူး half time နဲ့တီးမယ်ဆိုရင်ဒီလိုမျိုးလေးပေါ့နော်ပို့ပြီးတော့မှကျွန်တော် tab လေး queue site ပြီးကြည့်လို့ရတာပေါ့ဆိုတော့ကျွန်တော်တို့ပထမဒီရဲ့ဒီလိုဒီရဲ့တပိုင်းပြီးတဲ့အချိန်မှာသူကနောက်ကဟာလေးပဲနည်းနည်းလေးပြောင်းတော့မှကျွန်တော်တို့ A နေရာမှာပဲပြောင်းတော့မှရှေ့ဟာတူတူပဲအဲ့ဒီအတူတူပဲကျွန်တော်ဘာပြောင်းလဲဆိုလို့ရှိရင် A မှာပြောင်းတော့မယ်အခုဒီပေါ့နော်အဲ့ကောင်လေးကဘယ်လိုလဲဆိုတော့ပထမတစ်ချက်ကဒီ A ကို exercise 2ပေါ့နော် exercise 2လေးခြင်ထားမယ်ခြင်ထားပြီးတော့မှ hammer on လေးနဲ့နံပါတ်2ကွက်ကိုနံပါတ်2ကျိုးရဲ့2ကွက်ကိုပေါက်လိုက်မယ်အဲ့ပြီးတဲ့ခါကျရင်တစ်ကျိုးကိုလည်းအလွတ်ကနေပြီးတော့မှ hammer on နံပါတ်2ကိုပေါက်မယ်အဲ့ပြီးရင်တော့ကျွန်တော်ရှေ့မှာကျတော့သူ့ရဲ့ hammer on pulling off ပေါ့နော်ဒီလက်ကလောက်တွားတဲ့ပုံစံကအဲ့တွားရတာပေါ့နော်ဒီရန်တွားရတာပေါ့ဒီတစ်ခုမှကျတော့အဲ့လိုဖြစ်တော့မယ်အဲ့တော့ဟုတ်ပြီနော်အဲ့ဒါနေတော့မယ်ပြီးရင်နောက်ကဒီကော့ခုံတဲ့နေရာမှာလည်းရှေ့ရပုံစံမျိုးအဲ့တိုင်းမဟုတ်တော့ပဲနဲ့နော်ဒီရတဲ့တူတူပဲအဲ့တိုင်းဖြစ်တော့မှာပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ကြည့်မယ်ဟုတ်ပြီနော်ဒီအိုင်တော့မှာပေါ့ဆိုတော့ကျွန်တော်တို့ဒီအိုင်အနေရဝိုင်းဆိုရင်အမြန်လေးတစ်ချက်တည်ကြည့်မယ် sorry ဒီအိုင်ချက်တော့မှာပေါ့နော်ကဲကျွန်တော်တို့အစဆုံးတစ်ခေါက်အနေတည်ကြည့်မယ်normal speed နဲ့ကြည့်မယ် 1 2 3 4ကဲ
ကဲအားလုံးပဲလေ့လာပြီးတော့မှဒီရဲ့ intro လေးကိုပြောရှင်းစွာတိခတ်နိုင်ကြပါစေခင်ဗျာ